အားလုံးပဲမင်္ဂလာပါဘောမြတ်မှာချန်နယ်ကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်လူရိုင်းလူရိုင်းမှာအကြိုက်ကိုစီရှိတတ်ကြပါတယ်ဒီလိုပါပဲမျက်ခင်းစိတ်နေထမှာလဲအကြိုက်မတူညီမှုတွေကရောင်စုံပန်းကြီးတစ်ခုရဲ့လှပမှုမျိုးနဲ့ရှိနေတတ်ပါတယ်တချို့ကတော့မက်ဆီကိုကြိုက်ကြတယ်တချို့ပရိသတ်တွေကတော့ရော်နယ်ဒိုကိုကြိုက်ကြတယ်အကြိုက်မတူတာကပြဿနာမဟုတ်ပေမဲ့တစ်ဖက်သားရဲ့အကြိုက်က
UFC Fighter Champion ဟောင်းခါပေအကြံကိုဒီနေ့ video မှာတက်ဆက်ပေးသွားမှာဖြစ်ပါတယ်ရှုံးပွဲမရှိကဘာကျော် UFC Champion တယောက်ဖြစ်တဲ့ခါပေဟာတရားဝင်ပြိုင်ပွဲ29ပွဲထိုးသက်ခဲ့ပြီးရှစ်ပွဲကိုအလဲထိုးအနိုင်ယူခဲ့ပြီးကျန်ပွဲအလုံးကိုတော့တိုင်အမှတ်နဲ့အနိုင်ယူခဲ့တာဖြစ်ပါတယ်အဆိုပါအချက်လက်တွေကခါပေတယောက် UFC ဂျိုဝိုင်းအတွက်မှာဘလောက်ထိအစိတ်ပြင်းနေစရာကိုပြသနေရဖြစ်ပါတယ်ဒါပေမဲ့ဒီအချက်တွေကခါပေအတွက်မက်ဆီနဲ့ရိုနယ်ဒိုဘယ်သူပိုကောင်းလဲစရာကိုဆုံးဖြတ်ဖို့အတွက်လုံလောက်မှုရှိရလားမကြသေးခင်ကရုပ်သံမီဒီယာနဲ့အင်တာဗျူးတစ်ခုမှာသတင်းတောက်တစ်ယောက်ကမက်ဆီနဲ့ရိုနယ်ဒိုဘယ်သူကအပိုကောင်းလဲဆိုပြီးတော့ခါပေကိုမေးခဲ့ပူပါတယ်ဒီမေးခွန်းကိုဖြေကြားဖို့အတွက်ခါပေအနေနဲ့အချိန်အတော်တန်ကြာစဉ်းစားမနေဘဲနဲ့ချက်ချင်းကိုပြန်ဖြေခဲ့ပါတယ်တကယ်ဆိုရင်ဒီမေးခွန်းကိုမေးစရာမလိုပါဘူးခလေးကဆအဖြေသိနေတဲ့ကိစ္စတစ်ခုပါလီယိုထက်ရိုနယ်ဒိုကပုံမိုက်တာပေါ့ဗျာဆိုပြီးတော့ဖြေကြားခဲ့တာဖြစ်ပါတယ်တကယ်တော့ခါပေဟာဘောလုံးလောကနဲ့မဆိုင်တဲ့သူတစ်ယောက်ဖြစ်ပါတယ်ခါပေဟာမကြသေးခင်ကပဲရုရှားတတိယဒန်ကလပ်FC Legend အသင်းနဲ့တူ professional ဆိုင်ရုပ်ချုပ်ဆိုခဲ့ပြီးတော့ဘောလုံးသမားဘွားကိုစတင်ခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်မလို့သူဟာဘောလုံးအကစားနဲ့ယင်းနေသူတူဖြစ်တယ်လို့ဆိုလို့ရပါတယ်။ Real Madrid အသင်းရဲ့ American Pretender တူဖြစ်ပြီး Juve နဲ့အသင်းရဲ့ German ကစားသမားလည်းဖြစ်တယ်။အခုဆိုရင်တော့ Man U ကိုပြန်လည်ရောက်ရှိနေပြီဖြစ်တဲ့ Cristiano နဲ့ယင်းနေရဲ့ဆက်ဆံရေးရှိရသူဖြစ်ပြီးတော့ Cristiano ရဲ့ Pretender တူလည်းဖြစ်ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးခါပေရဲ့ American Pretender တွေကြားရမှာတော့ဝါရကွဲပြားမှုတွေရှိနေတာဖြစ်ပါတယ်။တကယ်တော့ခါပေဟာငယ်စဉ်ကလေးဘွားတွေကဂျန်ကကဲမူရီနဲ့အသားကြခဲ့ပြီးအောင်မြင်မှုကိုခက်ခဲနဲ့တိဆောက်ခဲ့ရသူဖြစ်တဲ့အတွက်သူနဲ့ပုံစံတူရိုနယ်ဒိုကိုပို့ပြီးအကြိုက်တွေးမိရလဲဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပြင်ရိုနယ်ဒိုနဲ့ခါဘစ်ဟာအလွန်ရင်းနှီးတဲ့ဆက်ဆံရေးတစ်ခုရှိနေပြီးရိုနယ်ဒိုကစားတဲ့ပွဲတွေမှာခါဘစ်လာရောက်အားပေးလို့ရှိသလိုခါဘစ်ရဲ့ UFC ပြိုင်ပွဲတွေကိုလည်းရိုနယ်ဒိုတယောက်အခါခွင့်တင်နိုင်အားပေးတတ်တာပဲဖြစ်ပါတယ်။ဒါကြောင့်ပဲစကားကိုပုံမှန်လင်းပြောတတ်တဲ့ရုရှားနိုင်ငံသားကြီးခါဘစ်ကသူ့တငယ်ချင်းဟာမက်ဆီတဲ့အစာပေါင်းများစွာပိုကောင်းတဲ့သူဖြစ်ကြောင်းကိုပြောကြားခဲ့ရလဲဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒါပြင် UFC Champion ဟောင်း Fighter တူလဲဖြစ်တဲ့ခါဘေကသူဟာ Premier League ပွဲစဉ်တွေကိုမလွတ်တမ်းကြီးစုသူဖြစ်ပြီး Cristiano Ronaldo ပြန်လည်ရောက်ရှိလာတဲ့အတွက်သူအနေနဲ့ Premier League ပွဲတွေကိုကြည့်နိုင်မှုအတွက်မဆောင်နိုင်လောက်အောင်ပဲဖြစ်နေတဲ့အကြောင်းကိုလည်းပြောကြားခဲ့ပူပါတယ်ဒါပေမဲ့လည်းခါဘစ်က professional ကစားသမားတွေကိုလေးစားတတ်သူတူဖြစ်ပါတယ်။ခါဘစ်ကမက်ဆီရဲ့အောင်မြင်မှုတွေအသင်းပေါ်သက်ဆိုင်ရှိမှုတွေကိုတော့ကျွန်တော်ဟာလေးစားရတဲ့တရားဖြစ်ပါတယ်။မက်ဆီကစားတဲ့ပွဲတွေကိုလည်းရုပ်တံကနေအားပေးလို့ရှိပါတယ်။မက်ဆီနဲ့ရိုနယ်ဒိုနှစ်ဦးစလုံးကိုနှစ်သက်သူဖြစ်ပေမဲ့ရိုနယ်ဒိုကိုပို့ပြီးသဘောကျကြောင်းလည်းပြောဆိုခဲ့ပါတယ်။ခါဘစ်ကလီယိုဟာကမ္ဘာအကောင်းဆုံးကစားသမားတူပါပွဲတစ်ပွဲထဲမှာနှစ်ယောက်စလုံးပါဝင်ကစားနိုင်မယ်ဆိုရင်တော့ခရစ်စတီယာနိုကပို့ပြီးအစွမ်းကြီးမာတဲ့သူပါဆိုပြီးတော့ Sport 24နဲ့အင်တာဗျူးမှာဖြေဆိုခဲ့ပါတယ်မက်ဆီနဲ့ရိုနယ်ဒိုတို့ဟာကမ္ဘာအကောင်းဆုံးကစားသမားတွေဖြစ်တယ်ဆိုတာကိုတူးချင်းအောင်မြင်မှုတွေအပြင်အသင်းလိုက်အောင်မြင်မှုနိုင်ငံအသိအောင်မြင်မှုတွေနဲ့ပါအချင်းချင်းတက်တည်ပြပြီးသားကစားသမားတွေဖြစ်ပါတယ်ဒါပြင်မက်ဆီရောရိုနယ်ဒိုပါအခုလက်ရှိမှာဆိုရင်တော့ထိတ်တဲအကောင်းဆုံးဘောလုံးသမားတွေဖြစ်နေစေဆိုရလဲသူတို့နှစ်ဦးရဲ့ twin ကိုတွေကတက်တည်ခံလို့နေပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဘောမြမာ channel ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အားကစားနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲတမ်းတင်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်အားလုံးကစောင့်မျှော်ရှုစားအားပေးနိုင်ပါတယ်။